အောင်မြတ်တာဇလန်းတွေ့ရမှာဆိုတာဒါအောင်မြတ်တာသူကကိုစစ်နိုင်ငယ်ပေါ့ဗောနော်တော်ကကြတော့ဒီတားငယ်တော့အောင်မြတ်တာရဲ့ညမှာထွင်းငယ်ဟောအပြင်မှာလည်းတကယ်မောင်တော်ပါပဲအဲဒီစကားနဲ့ဟောလည်းမောင်တော်ကအပြင်မှာလည်းတကယ်မောင်တော်ပါလေမလေအမောပြီးသွားတာပဲကဲကဲမင်းကြီးအမောပြေလေးအာပွားမမောကားရခုပထမတိုက်ဘူးပါပေါ့ကျန်တဲ့ကားရဟာတာတို့ဒီဟော်ရာတို့အဲ့လိုမျိုးအဲ့လိုမျိုးအခုကြတော့ဒါပထမဦးဆုံးဒီလိုမျိုးအဆွမ်းကားရရိုက်ရတာပေါ့အာခဏတစ်ခုလုံးမိတော့ပြီးပြကြတယ်ငါပဲသမီးဒီမှာတုံးစာရထွေးနေမြန်မာတုံးစာရပါတယ်咪咪誒啊啊咪阿姐我是奶奶提用上的庫不如不要你別ငယ်啊奧滅達帶ပြီးတော့ဒီအကြီးလာကြီးရဲ့ဒီအောင်မြတ်တာနဲ့တိတ်ပြီးအန်ဒီနေမှုဆိုတော့အဲ့လိုမျိုးကြတော့ဒီကိုစင်နာရိုက်ခဲ့တဲ့ကားတွေပြန်ကြည့်ရ YouTube မှာဆိုအဲအောင်မြတ်တာဇလန်းတူလေးပေါ့အများကြီးရှိတယ်ဒါအဲ့လိုမျိုးကြည့်ပြတယ်သူ့ဘေးနားမှာဘသူမှမရှိဘဲနဲ့အเจ้าမဲတက်တက်စကားမပြောပါဘူးငါမျက်လုံးနဲ့ကကြရဲမျက်ရည်ရဒင်းနှလုံးသားကြရဲသွေးစိမ့်ရည်တို့ဩတားလေးဆက်ပြီးရောစူးစမ်းပါအောင်မြန်အားပေးကြပါအောင်ဒါဒီမှလေးကိုလည်းအားပေးကြပါအောင်ဗျာ